ဟောင်းများတဲ့အတိတ်တန်တွေတိတ်တိတ်လေးရှိနေတယ်အဲ့ဒီသမိုင်းမပြောက်အောင်စာရွက်ပေါ်မှာသိမ်းထားသူတွေရှိခဲ့တယ်လူနှစ်ယောက်တို့မြို့လေးကိုချစ်လို့ရေးခဲ့တာပါနောင်လူငယ်တွေဖတ်နိုင်ဖို့သိနိုင်ဖို့အတိတ်လင်းတွေသိမ်းထားခဲ့တာပါအခုချိန်တော့ဘယ်သူမှမကြည့်သေးမသိသေးဘူးနောင်တနေ့ဘူးဒီသမိုင်းတွေပြန်လင်းသစ်ဖြစ်လာမယ်ထပ်ပူခံမိုင်းယူသမိုင်းကျွေးချင်တဲ့ရေတခွန်မတမ်းများအချိန်ကိုသာစောင့်နေစေမိုင်းယူမျိုးလေးရဲ့အတိတ်တွေနောင်တနေ့လူငယ်တွေသိလာလိမ့်မယ်ဒီနေ့လူငယ်များပျော်ရွှင်နေကြလဲပတ်တော့စားလဲပတ်တော့စားအချိန်ကုန်နေပြီသမိုင်းဆိုတဲ့စကားလုံးကိုနားမထောင်ခြင်းသေးတဲ့အချိန်ဆိုတာအမြဲတမ်းလဲပတ်နေတယ်တနေ့တော့သူတို့ပြန်ကြည့်လိုက်မယ်မိမိမျိုးရဲ့အတိတ်ကိုရှာလိုက်မယ်ဒီနေ့တော့ဘယ်သူမှမကြည့်သေးဒီနေ့တော့ဘယ်သူမှမသိသေးဘူးဒါပေမဲ့နောက်တစ်နေ့မှာဒီသမိုင်းတွေပြန်လင်းသက်ဝင်လာမှာပါလူနှစ်ယောက်ရဲ့ကြိုးစားမှုတွေမပြောက်သွားဘူးမာယူမျိုးလေးရဲ့မတန်းတွေမာယူမျိုးလေးရဲ့မတန်းတွေနောင်တနေ့ဂုဏ်ယူစရာဖြစ်လာမယ်နောင်တနေ့သိလာမယ်